ဆလဗီယောဒီနောက်ထပ်တင်ဆက်ပေးမှာကတော့မူလဝတ္တနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝတ္တအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။မူလဝတ္တနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်သင့်တင့်ဖြစ်ထွန်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့တရင်းလိုက်တိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကွက်ကြားမှုထစ်ချုံရွာနိုင်ပြီးရန်ကုန်တိုင်းဒေသကြီး AR တိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်သင့်တင့်ဖြစ်ထွန်းကကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာအများအပြားသားရပါမယ်။ရွာရရနှုန်း60ဖြစ်ပါတယ်။မြမပင်လယ်ပြင်မှာလှိုင်းနေငယ်မှာအသင်တင်ရှိပါမယ်။နောက်မြတ်အတွက်ခံမှန်းချက်ကတော့တရင်းလိုက်တိုင်းဒေသကြီးမှာနေရာကွက်ကြားမိုးနှင်းငယ်ချစ်ချုံရွာနိုင်ပါတယ်။ထူးခြားတဲ့ညပူချိန်တွေကတော့ဟာခါမြို့မှာ5ဒီဂရီစင်တီဂရိတ်ခန်းဒီမြို့မှာ8ဒီဂရီစင်တီဂရိတ်နဲ့လွိုင်းလင်းမြို့မှာ9ဒီဂရီစင်တီဂရိတ်တို့ဖြစ်ကြပါတယ်။မှတ်သားဖို့ရမိုးရေချိန်တွေကတော့လွိုင်းလင်းမြို့မှာ 3.3 နှစ်လမ်းမှာဖြစ်ပါတယ်။မြေပြော်နဲ့အနီးတစ်ဝိုက်မန္တလေးမြို့နဲ့အနီးတစ်ဝိုက်တို့အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့အများအပြားသားရပါမယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့တိမ်တင့်တင့်ဖြစ်ထွန်းပါမယ်။